analysis လုပ်လိုက်မယ် analysis လုပ်တော့ကျွန်တော်ဒီကနေလုပ်လေရတယ်နောက်ပြီးတော့ဒီမှာ analyze run analysis ဆိုပြီးတော့နေနိုင်လေရတယ်ပေါ့နော်အတူတူပဲ so analysis လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ forces တွေပေါ့နော်ဒီ member forces တွေကျွန်တော်တို့ကကြည့်ဖို့လိုအပ်တယ်ပေါ့နော်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီ elevation တခုကိုသွားကြည့်လိုက်မယ် elevation 1 to 2ပေါ့နော် shape elevation တွေကြည့်ပြီးတော့ကျွန်တော်တို့ကဒီ1နဲ့ပဲကြည့်လိုက်မယ်လောလောဆယ်တော့ကျွန်တော်ဒီ sorry ကျွန်တော်က look combination တွေကျွန်တော်မထည့်ခဲ့ရသေးဘူးထင်တယ်ဆိုတော့ look combination တွေမထည့်ခဲ့ရဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာဒါခဏဖြုတ်လိုက်မယ် define ဒီမှာ define တရားနဲ့တွားပြီးတော့ဒီ look combination ဆိုတာရှိတယ်ပေါ့နော်အဲ့ look combination ကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးတော့ဒီမှာဒီ combination ကိုကျွန်တော်တစ်ခုချင်းစီဟိုချိန်လေးရတယ်ပေါ့နော်အဲ့မဲ့ကျွန်တော်အဲ့လိုချိန်မယ်ဆိုလို့ရှိရင်တော့ net ကြားတယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာ add a default design combo ဆိုပြီးတော့ထည့်လို့ရတယ်အဲ့မှာကျွန်တော်တို့ကဒီ concrete ဆိုလို့ရှိရင် concrete frame design ကိုရွေးပေးလိုက်မယ်ပြီးတော့ဒီဟာလေးကိုကျွန်တော်အမှန်ချင်းလေးလုပ်ခဲ့ပြီးမယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ကဒီ edit လုပ်လို့ရသေးပေါ့ဒီဟာကိုကျွန်တော်မှတ်ချလုပ်ခဲ့မယ်ဆိုလို့ရှိရင်ဒီကသူက editable ဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်ဒီဟာကို convert to user combination ဆိုပြီးပြောင်းလိုက်မယ်ဆိုတော့ဒီ concrete frame design ကိုကျွန်တော်တို့တကယ်တော့ကိုယ့်ရဲ့စာအုပ်ကကျွန်တော်ဒီဆိုတော့ steel ဆိုလို့ရှိရင် steel ရွေးလိုက်မယ်ဆိုလို့ရတယ်ပေါ့နော်ကိုယ်ကျွန်တော်တို့ concrete frame ဖြစ်တဲ့အတွက်ကျွန်တော်တို့ concrete frame ရွေးလိုက်မယ်ပြီးလို့ရှိရင် okay နေလိုက်မယ်အဲ့ဆိုရင်ကျွန်တော်ကဒီမှာသူကဒီ combination တွေသူကဒီအကုန်လုံးပေါ့နော်ဘာတော့နေ26ခုပေါ့သူက create လုပ်ပြီးသွားပြီအဲ့ဆိုလို့ရှိရင်တော့ကျွန်တော် okay ရပြီဆိုတော့ကျွန်တော်ခုနကပြန်ပြီးတော့သွားလိုက်မယ် analysisကိုကျွန်တော်ပြန်လုပ်လိုက်မယ် analysis plan လုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီ stress diagram ပေါ့နော်ဒီ force diagram တွေကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်က combo ကိုဒီ combo 2နဲ့ပဲကျွန်တော်ဒီ gravity နဲ့ပဲကြည့်လိုက်မယ်ပေါ့နော်ဆိုတော့ gravity နဲ့ကြည့်လိုက်တာကပို့ပြီးတော့ဒီကျွန်တော်တို့ခံမရတာလည်းလွယ်တယ်ပေါ့နော် gravity ကြတော့ကျွန်တော်တို့ဘယ်လိုဖြည့်သင့်လဲဆိုတာကိုယ့်အကိုသိနေတယ်ပေါ့အဲ့ကကျတော့ကျွန်တော် gravity နဲ့ပဲကျွန်တော်ကြည့်လိုက်မယ်ပေါ့နော် moment diagram တွေဘယ်လိုဖြည့်နေလဲပေါ့ဆိုတော့ဒါမျိုးတွေရှိနေရမယ်ပေါ့နော် so gravity only ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ moment diagram က page မှာဆိုလို့ရှိရင်ဒီ support နားမှာ negative တွေရှိမယ်เนาะအလဲမှာ positive moment ရှိမယ်ဒီ support plus support မှာ negative moment ရှိမယ်ဆိုတော့ဒါမျိုးဒီ shape ဒီ shape ဒီ diagram တွေကျွန်တော်တို့ကမှန်နေရမယ်ပေါ့အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့အဆောက်ကဒီ analysis result တွေကဒီမှန်တယ်လို့ရှိရပေါ့နော်အဲ့လိုဒီဟာကျွန်တော်အကြံပေးကြည့်လိုက်တယ်အဲ့ဆိုရင်တော့ဒီ result တွေကတလောက်ဆိုလို့ရှိရင်တော့ဒါမှန်နေလို့ပြောလို့ရတယ်ပေါ့နော်ဒီနားလေးမှာဒါဘာဖြစ်နေလဲဒီနားလေးမှာကျွန်တော်တို့လဲနေပြီအဲ့ဆိုရင်ဒီကောင်ကဒါမှားသွားတယ်ဒီနားလေးမှာဒါလည်း debate တစ်ခုရှိတယ်ဒါအဲ့တော့ဒီမှာဟောဖြစ်နေတယ်ပေါ့ဆိုတော့ဒီကဒါကျွန်တော်မှားသွားတယ်ဆိုလို့ရှိရင်ဒီကောင်ကိုဖြတ်လိုက်ပြီပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်ခုနဒီ analysis ကိုကျွန်တော်ပြန်ကြည့်မယ်ပေါ့နော် analysis result ကိုပြန်ကြည့်မယ် patient 2 မှာတော့ members ဒီတစ်ခါကျွန်တော်တို့ကဒီ live လုပ်နေကျွန်တော်ကြည့်မယ်ဒါမှမဟုတ် wall နဲ့ကြည့်မယ်ပေါ့နော် wall လုပ်နေကြည့်မယ်ဆိုရင် wall လုပ်နေကြည့်မယ်ဆိုလို့ရှိရင်တော့ဒီမှာကျွန်တော်မျိုးတွေဖြစ်မယ်ပေါ့ moment ပေါ့ဆိုတော့ဒီမှာကျတော့ကျွန်တော် posting ဒီကဘင်းကဒါဒီဘင်းကဒါပုံမှန်မဟုတ်ဆိုတော့ဒါသူ့ရဲ့ဒီ look ကဘယ်လိုဖြစ်နေလဲပေါ့နော်ကျွန်တော်စစ်ကြည့်လို့ရတယ်ဆိုတော့ကျွန်တော်ဒီမှာ
display print လို့အမှအဲ့ဒါပေါ့ကြည့်လိုက်တော့ဒီမှာပေါ့အဲ့လိုဆိုတော့ကျွန်တော်ကဒီဘက်ပိတ်မှာဒါကျွန်တော်တို့ကဟိုwall လို့တွေမရှိဘူးပေါ့နော်အဲ့ကြောင့်မလို့တော့ကျွန်တော်မျိုးဒီဘက်ကလိုမျိုးပေါ်တယ်ဖြစ်တာပေါ့โอเคအဲ့ဆိုတော့ကျွန်တော်တို့ကဒီ wall လို့တွေကျွန်တော်တို့ကစစ်ကြည့်လို့ရတယ်လေနော်ကျွန်တော်တို့ဒီအဲ့ဆိုတော့နောက်တစ်ခုကျွန်တော်သွားကြည့်လိုက်မယ်အဲ့လိုမျိုးပေါ့ဒီဘက်ကကျွန်တော်တို့လို့တွေမရှိတဲ့ဟာကျွန်တော်တို့ဒီဟာကိုဒီ base တွေကြောင့်ကျွန်တော်စစ်ကြည့်လို့စစ်ကြည့်လိုက်မယ်ပေါ့နော်ဒီ wall လုံးနဲ့ဒီကိုကူပေါ့ letter တွဲကြည့်လို့ရတယ်ပေါ့နော်ဘယ်လောက် moment ဘယ်လောက်ရှိလဲဆိုဒီမှာဆိုလို့ရှိရင် positive moment ကများတယ်4.64 kip ရှိတယ်ဒီမှာကျွန်တော် negative moment ကကြတော့ဒီ3.48ရှိရပေါ့နော်ဆိုဒီနာဒီနာပြီဆိုတော့သူကဘာလို့ positive moment များတယ်လဲဆိုပုံမှန်ဆိုလို့ရှိရင်တော့ဒါ negative moment တွေများလဲရှိရပေါ့ဘာလို့ positive moment တွေများလဲဆိုတော့ကျွန်တော်ဒီအလဲမှာလည်းကျွန်တော်တို့ကဟွာရှိမယ်တဲ့ဒီ point လို့တွေပါတယ်ရှိမယ်ဒါမှမဟုတ်ဟုတ်တယ် point လို့တွေပါတယ်ရှိမယ်ပေါ့နော်ကျွန်တော် secondary pain တွေရှိပြီးတော့အဲ့မှာ more တွေအဲ့ဒီ secondary pain တိုင်းမှာကျွန်တော်လုပ်တွေပါတယ်ဆိုလို့ရှိရင်သူက point လုံးနေနဲ့ဖြစ်သွားတော့ဘယ်လိုမျိုးတွေဖြစ်နိုင်ရှိရပေါ့နော်ဆိုပလန်ကိုတော့ကြည့်လိုက်မယ်ဒီကောင်ကကျွန်တော်ခုနကောင်က elevation B နော်ဆိုတော့ကောင်လို့တော့ကြည့်လိုက်မယ် elevation B ကပါရှိတယ်ပေါ့ elevation B elevation B ကောင်ဒီခုနကျွန်တော်ဒီဟာပေါ့ B ရ1 2 3ဒီမှာဆိုလို့ရှိရင်တော့ဒီမှာဒီဘက်က secondary vein ရှိအဲကြောင့်မလို့သူကဒီ vein မှာကြတော့ကျွန်တော် positive movement တွေ positive movement တွေများနေတာပေါ့ elevation B ရ elevation B ရတော့ဒီ1 and 2ကြာ span 1 and 2ကကြာ span ပေါ့နော်အဲ span မှာကျွန်တော် positive movement တွေများတာဆိုတော့ကျွန်တော် secondary vein တွေပါကျွန်တော်ဒီဘက်မှာဆိုလို့ရှိရင်တော့ဒါ negative movement တွေများတယ်တော့ကျွန်တော်တို့ကဒီဟာကိုဒီအဲ့လိုခုနဒီ point လုံးတွေပါတဲ့ဟာမဟုတ်ပဲကျွန်တော်ဒီ UT လုံးတွေပဲရှိတဲ့ဟာမျိုးလို့ဆိုလို့ရှိရင်ကျွန်တော်ကခံမှန်းကြည့်လို့ရတယ်ကြတယ်ပေါ့နော်ကျွန်တော်ဒီကောင်ကိုကျွန်တော်ခံမှန်းကြည့်မယ်သူကကြတော့ဒီမှာကျွန်တော်တစ်ချက်တော့ပြန်ပြီးတော့ loading ကြည့်လိုက်မယ်ပေါ့နော် loading ကဘယ်လောက်ရှိလဲပေါ့ဆိုတော့ဒီမှာ loading က 0.45 ရှိတယ်ဆိုတော့0.45ရှိတယ်ဆိုတော့အဲ့ဒီ base တစ်ချောင်းကိုကျွန်တော်တို့ကဒီ base တစ်ချောင်းကိုကျွန်တော် moment ဒီ live လောက်ကြောင်းဖြစ်တဲ့ moment ဘယ်လောက်ဒီ sorry wall လောက်ကြောင်းဖြစ်တဲ့ moment ဘယ်လောက်ဖြစ်သိနေဆိုတာမျိုးကျွန်တော်တို့ကတွက်ကြည့်လို့ရတယ်လေနော်ကျွန်တော်တို့ရဲ့ဒီမှာ ASEAN coefficient နဲ့တွက်လို့ရတယ်ကျွန်တော် ASEAN coefficient method ရှိတယ်အဲ့မှာဆိုလို့ရှိရင်ကျွန်တော်ဒီမှာဒီကျွန်တော်ဒီမှာကြည့်လို့ရတယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီ column ဒီကျွန်တော်အောက်ဒီဟာကကျွန်တော်ဒီ beam တွေရဲ့အဆုံးမှာကျွန်တော် column ရှေ့ရပြီပေါ့နော်ဆိုတော့ဒီကောင်မျိုးတွေဆိုတော့ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်2 or more span ပေါ့နော်ကျွန်တော် span တစ်ခုထက်ဟိုတဲ့ဟာမျိုးတွေဆိုလို့ရှိရင်ကျွန်တော်ဒီဟာနဲ့ဒီဟာနဲ့ကျွန်တော်ကြည့်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာအခုကကျွန်တော်တို့က span နှစ်ခုတဲ့ပို့တယ်နောက်ပြီးတော့ကျွန်တော်တို့ span ကအလေးမှာရှိရပေါ့အလေးမှာရှိရဆိုတော့ကျွန်တော်ကဒီ span ကိုကြည့်လိုက်မယ်ပေါ့ကျွန်တော်နော်ဒီ span ကိုကြည့်လိုက်မယ်ဒီ span မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ negative movement ရဲ့ကျွန်တော်တို့ coefficient က1/11ပေါ့နော်1/11ရှိတယ် positive movement ရဲ့ coefficient က1/16ရှိတယ်ဒီဘက် negative movement 1/11ရှိတယ်ဆိုတော့ဒါကဘာပေါ့ omega l square by နော်ဆိုတော့1/11 into omega l square ဖြစ်မှာပေါ့နော်ဒီမှာဆိုလို့ရှိရင်1/16 into omega l square ဒီမှာဆိုလို့ရှိရင်1/11 into omega l square အဲ့လိုဖြစ်မှာပေါ့ကျွန်တော်အဲ့ဒါလည်းကျွန်တော်စီကြည့်လိုက်မယ်ပေါ့နော်အဲ့ကျွန်တော်တို့ရဲ့အခုကဒီဆိုလို့ရှိရင်ဒီ omega ကကျွန်တော်တို့0.45
K per feet ပေါ့နော်အဲ့မှာကျွန်တော်တွက်ကြည့်လိုက်မယ်ဆိုလို့ရှိရင် 0.45 နော် 0.45 omega အဲ့ဒါကျွန်တော် span ကကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် T span ကဘယ်လောက်လဲဆိုလို့ရှိရင် PNC ပေါ့နော်သူက PNC က span ဘယ်လောက်လဲဆိုလို့ရှိရင်ပေါ့ 2 and 3ပေါ့နော်2 and 3ကကျွန်တော် span က9 feet ရှိရပေါ့နော်ခုနကဒီကောင်နော်ဆိုဒီကောင်9 feet ရှိတယ်ဆိုတော့ကျွန်တော်တို့ကL square ဆိုတော့9 9ပေါ့ဆိုတော့ရှိတယ်အဲ့ဒါကိုမှကျွန်တော်တို့ကဒီ data က omega square ပေါ့ဆိုတော့ omega square by 11ဆိုလို့ရှိရင်ဘယ်လောက်ရှင်းလဲ11ဆိုတော့60နဲ့စမယ်ဆိုလို့ရှိရင်3.3လို့3.3လောက်ရှိရပါတော့ဆိုတော့ omega square by ဆိုတော့သူ့60နဲ့ပြန်ပြီးတော့60နဲ့ပြန်ဆိုတော့ရှိရင်2.8လောက်ရှိမှာပေါ့နော်ခုနဆို3.3လောက်ရှိအဲ့လောက်ရှိမယ်ဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော်စစ်ပြန်ပြီးတော့ဆက်ပြန်စစ်ကြည့်လိုက်မယ်မှာဆိုလို့ရှိရင်ဒီnegative moment ကဒါ2.3ပဲရှိတယ်2.3ရှိရပါတော့2.3ပဲရှိရ positive moment ကကြတော့ကျွန်တော်တို့ကမရှိ1 point ဟိုလောက်ပဲရှိဆိုတော့ဒါကကျွန်တော်တို့ကဒီ Asian coefficient ကတော့ကျွန်တော်နည်းနည်းတော့ပို့ပြီးတော့နည်းနည်းများတယ်ပေါ့နော်ဆိုတော့ ETABS ယူတဲ့ဟာကကျတော့ကျွန်တော်တို့ကဒီ finite element method နဲ့တွဲတာဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့တိကျတယ်ဆိုတော့ခုန Asian coefficient ကကျတော့နည်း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 တော့ပိုဖြစ်တယ်ပေါ့အပိုမျိုးတွေပါတယ်သူကနည်းနည်းကြမ်းတယ်ဆိုတော့ဒါကကျွန်တော်အဲ့လိုပြန်စစ်ကြည့်တာပေါ့နော်အဲ့လိုစစ်ကြည့်ရင်လည်းရတယ်ကျွန်တော်တို့ဒီမှာတစ်ဖက်မှာကျတော့ကျွန်တော်ကဒီ span များလေလေကျွန်တော်အရင်ရှေ့ဗီဒီယိုမှာပြောခဲ့တယ်လို့ပေါ့နော်ကျွန်တော်က span များလေလေဒီသူက moment ကကျွန်တော်နေသွားလေလေပေါ့ moment က distribution လောက်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ span များလေလေသူက moment နေသွားလေလေဖြစ်တယ်အဲ့တပေါ့ကျွန်တော်ဟုတ်ပြီကျွန်တော်ခုနဒီအဓိကပြောချင်တာကတော့ကျွန်တော်ဒီ moment diagram တွေကိုကျွန်တော်ကကြည့်ဖို့လိုတယ်ကြည့်ပြီးတော့အဲ့လိုနည်းနည်းလောက်ပေါ့စစ်ကြည့်တာမျိုးတွေပါလုံးသိနေပေါ့နော်ဆိုတော့အဲ့လိုမျိုးတွေပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့က design ကမဟုတ်ဘူးကျွန်တော် design ကိုနှိပ်လိုက်ရင်ပဲပေါ့နော်ဆိုတော့ဒီမှာ design concrete frame design အဲ့မှာလည်းကျွန်တော်တခုတော့ကြံသေးတယ်ကျွန်တော်ဒီဟာတွေကိုကျွန်တော် select all နဲ့ဆိုတော့ select မှတ်ပြီးတော့ကျွန်တော်တို့ရဲ့ design concrete frame design အဲ့မှာကျွန်တော် view revise override ကိုဝင်လိုက်တယ် view revise override ကိုဝင်ပြီးတော့ကျွန်တော်တို့ရဲ့ဒီ frame type ကိုကျွန်တော်တို့က sway special မဟုတ်ဘူး sway intermediate ဆိုပြီးထားပေးရတယ်ပေါ့နော်ဒါကကျွန်တော်တို့ကဒီ assessment design လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ frame ရဲ့ intermediate frame ဆိုလို့ရှိရင်တော့ဒါ intermediate သုံးပေးမယ်ပေါ့နော်ကျွန်တော်တို့ frame ရတဲ့ကလို့ special frame ဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒါ special sway special သုံးပေးတာကျွန်တော်တို့ graphic design တွေပါတယ်ဆိုလို့ရှိရင်တော့ဒါပြဿနာမရှိဘူးမရွေးကြမလို့ပေါ့နော်ဆိုတော့အဲ့ဆိုလို့ရှိရင်အခုကကျွန်တော် okay နေပြလိုက်ပြီဆိုလို့ရှိရင်ဒါ design concrete frame design ကျွန်တော်တို့ဒီ start design check ဆိုတာကိုကျွန်တော်တို့ရွေးလိုက်မယ်ဆိုလို့ရှိရင်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါ design ဟိုလုပ်ပေးနေပြီပေါ့နော်ဆိုတော့ပို့တာကျွန်တော် design လုပ်ပေးသွားပြီ